Hi, Lin Easy Gada မှာကြိုဆိုပါရစေ။ကျွန်တော် channel က Easy Gada လို့ဆိုတဲ့အတိုင်းသချင်းတွေကိုလွယ်လွယ်ကူကူတိခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ်။အခုဒီဗီဒီယိုမှာ tutorial လုပ်ပေးမဲ့သချင်းကအဆိုတော်အောင်သူရဲ့ကိုလိုင်းကြိုမာလောင်းဖြစ်ပါတယ်။ဒီဗီဒီယိုကအပိုင်းတစ်ဖြစ်ပါတယ်။အပိုင်းတစ်မှာကဒီသချင်းကိုဘယ်လိုတိရမလဲဆိုတာကိုပြောပြပြီးတော့အပိုင်းတစ်မှာကဒီသချင်းကိုအစာအဆုံးတိပြမှာဖြစ်ပါတယ်။ဒီတဲ့ချင်းလေးကိုအမှန်တကယ်တိတိကျကျနေဆိုရင်ဒီဗီဒီယိုကိုအစာအဆုံးကြည့်စေချင်ပါတယ်အစာအဆုံးကြည့်ပြီးတော့လို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့တင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမယ့်တချင်းနှုတ်ကိုမိတ်ဆွေတို့ရဲ့ဖုန်းထဲမှာ save လုပ်ထားစေချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာပြတစ်ခုခုပေါ်မှာကူးရတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးတော့ line နားထောင်မယ်ဆိုရင်ပို့ပြီးတော့နားလဲပါလိမ့်မယ်။ကိုကကိုဂီတာလေးချင်းတဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်းတီးပြီးတော့ဆိုချင်တဲ့သူတွေအတွက်လည်းသချင်းစာသားပေါ်မှာ guitar chord တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးတတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုမလေ့ကျင့်ရင်ကြိုတင်ပြီးတော့နားရည်ဝအောင်အချိန်မောင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဗိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key က A ပါဒါပေမဲ့ကျွန်တော်တို့ကပို့ပြီးလွယ်ကူသွားအောင် G position နဲ့တီးမှဖြစ်ပါတယ်အဲဒါကြောင့်ကာဗိုကို guitar fret ရဲ့1 2နှစ်ယောက်ကမှညှထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကG position နဲ့ဒီမှာဖြစ်ပါတယ်ဒီသချင်းမှာ major chord 3ခု minor chord 2ခုပါဝင်ပါတယ် major chord 3ခုကဘာတွေလဲဆိုတော့ D G A minor chord 2ခုက E minor A minor အဲ့ဒီ chord 5ခုပါဝင်ပါတယ်ဒီသချင်းမှာအသုံးပြုရမယ် rhythm pattern ကိုပြောပြပါမယ်ဒီ rhythm pattern လေးရဲ့အမိကခြားခြားဖြစ်ပါတယ်အခုအဲ့ဒါကိုကျွန်တော်ရှင်းပြပါမယ်အရင်ဆုံး1 2 3 4 ယူပြီးတော့တစ်ခေါက်တီးပြမယ် 1 2 3 4 1 2 3 4 1 2 3 4 1 2 3 4နောက်တစ်ခါ 1 2 3 4 နှင်းနှင်းလေးယူပြီးတီးပြမယ် 1 2 3 4 down up down up down up down down up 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 down
ဲသိပြမယ်ဘာဖြစ်လို့လဲဆိုတော့တပားထဲမှာ down app တွေဘလို့ပါဝင်နေလဲဆိုတာကိုလေ့လာဖို့ဖြစ်ပါတယ် 1 2 3 4 down down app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  အဲဆိုတော့မြင်သွားပြီ down down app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  လေးတွေတစ်ခေါက်ပြန်ကြည့်ပြမယ် 1 2 3 4 down down app down app down appdown down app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  အတွဲလေးတွေအဲ့ဒီအတွဲလေးတွေမှာပါဝင်တဲ့ down app တွေကိုအသေးစိတ်ထပ်ရှင်းပြမယ်အရင်ဆုံး down เนาะ6ကြိုးကနေ4ကြိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတဲ့ down ဖြစ်ပါတယ် down ပြီးရင် down app down app เนาะအဲ့ဒီ down app down app ကကြတော့ဘယ်နေရာမှာပဲတိမဲ့ဆိုတော့ဒီ၄ကြိုးကနေ၁ကြိုးလောက်ထိအောက်ပိုင်းကိုဦးစားပေးတဲ့နေရာမှာပဲ down app down app เนาะ down app down app
ပထမပိုင်းကျတော့လူလို့ရမှာမဟုတ်ဘူးဖြည်းဖြည်းလေးကျင့်ဖို့လိုတယ်။နားရည်ဝါအောင်နားထောင်ဖို့လိုတယ်နော်။ဒုတိယအတွဲကဒုတိယအတွဲရဲ့ down app ကပြန်ပြောပြမယ်။၄ချိုးကနေ၁ချိုးလောက်ထိကိုတီးတဲ့ down ၁ချိုးကနေ၄ချိုးလောက်ထိကိုပြန်ပင်တီးတဲ့ app ပြီးရင်၄ချိုးရဲ့၁ချိုးထိကိုပြန်တီးတဲ့ down ဒီက၁ချိုးကနေ၄ချိုးကိုပြန်ပင်တီးတဲ့ app နော်။ down app down အဲ့တော့တင်းနဲ့တတွဲနဲ့နှစ်တွဲပေါင်းတိမယ်ဆိုရင် down down app down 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 app down app နံပါတ်3တွဲမှာကျတော့ down app ပြပါတယ်เนาะ6ချိုးကနေ4ချိုးလောက်ထိတီးတဲ့ down ရယ်1ချိုးကနေ4ချိုးလောက်ထိကိုပြန်ပင့်တီးတဲ့ app အဲ့တော့1 2 3တွဲတိမယ်ဆိုရင် down down app down app down app 4တွဲမြောက်4တွဲမြောက်က3တွဲနဲ့သွားတူပါတယ် down app ပါပဲ6ချိုးကနေ4ချိုးလောက်ထိကိုတီးတဲ့ down ရယ်1ချိုးကနေ4ချိုးလောက်ထိကိုပြန်ပင့်တီးတဲ့ app เนาะအဲ့တော့1 2 3 4တွဲတိမယ်ဆိုရင် down down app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  နော်လွယ်ပါတယ်မိတ်ဆွေတို့မြင်သွားပြီအခုတခါတည်းဒီ cha cha pattern ကို half bar full bar เนาะဘာပြေဘာဝက်ဘာပြေ full bar ဘာဝက် half bar ဘလို့တီးရမယ်တခါတည်းရှင်းပြမယ်ကျွန်တော်တို့က4 4 time ဖြစ်တဲ့အတွက်တပားမှာ1 2 3 4ရည်တပ်တီးရတယ်ဆိုတာကိုလူတိုင်းသိပြီဖြစ်ပါတယ်အဲ့တော့တပားမှာ1 2 3 4ရည်ပြီးတော့တီးတဲ့အချိန်မှာကော့တစ်ခုတည်းတီးတဲ့ဆိုရင်အဲ့ဒါကိုဘာပြေ full bar လို့ခေါ်ပါတယ်ကြည့်ပြမယ်เนาะ1 2 3 4 down down up down up down up down 1 2 3 4 1 2 3 4တပါးတီးလိုက်တယ်အမှကော့တခုတည်းတီးထားတယ်အဲ့ဒါကိုဘာပြေဖူဘလို့ခေါ်ပါတယ်เนาะ half bar half bar လည်းလွဲပါတယ်เนาะညာဘက်ကတော့ဒီချာချာကိုပဲတီးနေမယ်ဘယ်ဘက်က1 2မှာကော့တခုเนาะ3 4မှာကော့တခုအဲ့ဒါကို half bar လို့ခေါ်ပါတယ်တစ်ခေါက်တီးပြမယ်1 2 3 4 1 2 3 4မြင်စလို့မြင်သွားလိမ့်မယ်1 2 3 4မှာကျွန်တော်အင်မန်နာချင်းလိုက်တယ်เนาะအဲ့ဒါကို half bar လို့ခေါ်ပါတယ်တစ်ခေါက်ပြန်တီးပြမယ် 1 2 3 4 1 2 3 4 အဲ့ဒါကို half bar လို့ခေါ်ပါတယ် half bar ကျတော့တပါးမှာအကောင်းတစ်ခုဖြစ်သွားပါပြီပထမကော့ကို CO 1ရဲ့2ရဲ့မှာတီးတယ်ဒုတိယကော့ကို3ရဲ့4ရဲ့မှာတီးတယ်အဲ့ဒါကို half bar လို့ခေါ်ပါတယ်အခုတော့ဆိုသဘောပေါက်မှာထင်ပါတယ်အခုမိတ်ဆွေတို့ကိုသချင်းနှုတ်ဆောင်ရဲ့ပေါ်က rapid သင်္ကေတအကြောင်းရှင်းပြပါမယ်နှုတ်ဆောင်ရဲ့လေးကိုကြည့်လိုက်ပါအရင်ဆုံး intro အပိုက်intro အပိုက်ပြီး verse အပိုက်ကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီ verse အပိုက်မှာမဲမဲအဆက်လေး20တွေ့ရပါလိမ့်မယ်အဲ့ဒီမဲမဲအဆက်လေး20က rapid ပါเนาะ rapid သင်္ကေတပါပြီးရင်အနောက်နားမှာလည်းမဲမဲအဆက်လေး20ပြန်တွေ့ရပါလိမ့်မယ်အဲ့ဒီတော့ပြောချင်တာကအဲ့ဒီ rapid အဆနဲ့ rapid အဆုံးဂျားထဲမှာရှိသမျှဘားတွေကိုနှစ်ခေါက်တီးရမယ်လို့ပြောချင်းဖြစ်ပါတယ်အခုမိတ်ဆွေတို့ကိုတချင်းနှုတ်ဆောင်ရဲ့ပေါ်က sin သင်္ကေတကိုရာသင်္ကေတအကြောင်းရှင်းပြပါမယ် sin ဆိုတာ s ပုံစံမြင်းဆောင်လေးနဲ့ကိုရာကအဝိုင်းလေးအဲ့တော့နှုတ်ဆက်ရုပ်ကိုကြည့်လိုက်ပါအရင်ဆုံး intro ပြီးရင် verse အဲ့ verse ရဲ့အစမှာ sign သင်္ကေတတွေ့ပါပြီမှတ်ထားပါเนาะ rap ကိုလည်းနှစ်ခေါက်တီးပါဆက်စင်းတာပါ chorus chorus ရောက် chorus ရောက်ပြီဆိုစတိမယ် chorus ရဲ့အဆုံးမှာကိုရာတွေ့ပြီ okay နေရာလေးမှတ်ထားမယ်ဆက်စင်းတာမှ solo solo စတိမယ် solo အဆုံးမှာ sign ကိုတွေ့ပြီအဲ့ကို sign ကိုတွေ့ပြီဆိုတော့မှအပေါ် sign ကိုပြန်တက်ပြီးတီးရမှာဖြစ်ပါတယ် okay အပေါ် sign ကိုပြန်စင်းတာမယ်တီးမယ်ဒီတစ်ခါဒုတိယအချိန်chorus တီးပြီးလို့ကိုရာတွေ့ပြီဆိုတော့မှအောက်ကိုရာကိုခုံဆင်းပြီးတီးရမှာဖြစ်ပါတယ်အဲ့ဒါပါပဲเนาะအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့